Chapter 6 Heat and Temperature Akama Pare 6.3 Unit of Temperature or Temperature Scale Achang O Lila Jaya Ao Temperature Units depend on the scale use. Temperature Unit Apu Jane Unit Regare depend on Mutini Bare Pebama Mutini Alice or the scale use.တော်တမီတို့အသုံးပြုထားတဲ့ scale ပေါ်မှာမူတည်နေတယ်တဲ့ဒါဆိုရင် temperature scale ကဘယ်နှခုရှိလဲဆရာတို့အရင်သိဖို့လိုတယ်အဲ့တော့အသုံးအများဆုံး temperature scale ကတော့၃ခုရှိတယ်နံပါတ်၁က celsius scale ပေါ့နော်အရင်တော့ centigrade လို့ခေါ်တယ်နံပါတ်၂က fahrenheit scale နံပါတ်၃ကတော့ kelvin scale ဆိုပြီးတော့ scale ၃ခုရှိတာပေါ့နော်ဆိုတော့ဒီ scale တွေပေါ်မူတည်ပြီးတော့တော်တော်တမီတို့ရဲ့ temperature unit တွေကလည်းပြောင်းသွားလိမ့်မယ်အဲ့ဒီတော့ celsius scale ဒါမှမဟုတ် centigrade scale မှာဆိုရင်တော့temperature unit က degree celsius ပေါ့အဲ fahrenheit scale မှာဆိုရင်တော့ temperature unit က degree fahrenheit ဖြစ်သွားမယ်အဲ kelvin scale မှာဆိုရင်တော့ temperature unit က kelvin ဖြစ်သွားမယ်ဒါလို့ဆိုတော့ကိုက base scale ကိုသုံးပါလေကိုသုံးမဲ့ scale ပေါ်လိုက်ပြီးတော့ unit ကပြောင်းသွားမယ်အဲ့ဒီ unit သုံးခုထဲမှာမှာ kelvin က temperature ရဲ့ SI unit ပဲဒါကြောင့်အောက်မှာဖတ်ကြည့် the SI unit of temperature is kelvin အပူချိန်ရဲ့ SI unit ဒီ kelvin ဖြစ်ပါတယ်တဲ့ okayဒီတော့ scale လေးတွေဘယ်နှခုရှိတယ်ဆိုတာလည်းသိပြီ base scale မှာဘယ်လို unit လေးတွေရှိတယ်ဆိုတာလည်းသိပြီအဲ့တော့ unit တွေ scale တွေသိပြီဆိုရင်အပူချိန်ကိုတိုင်းမဲ့ thermometer ပေါ်မှာအခုလိုမျိုးခုဆရာပုံမှာပြထားသလိုမျိုးလေးတွေအမှတ်သားလေးတွေမှတ်ဖို့လိုပြီပေါ့တွေ့လားဟောဆရာအနည်းလေးနဲ့ဝိုက်ပြထားတယ်အဲ့ဒါလိုအမှတ်သားလေးတွေ scale စိတ်လေးတွေပေါ့ scale လေးတွေစိတ်ပေးဖို့လိုအပ်လာပြီပေါ့ okay ဒါကြောင့် thermometer ပေါ်မှာ scale အကိုက်တယ်အမှတ်သားလေးတွေမှတ်ဖို့ဆိုရင်Okay, to calibrate a thermometer. Thermometer တခုကို scale guide အမှတ်သားလေးတွေမှတ်ဖို့ဆိုရင်ဆရာတို့ကဘာလုပ်ရမလဲဆိုတော့နံပါတ်1အချက်က two reference point are chosen. Reference point လို့ခေါ်တဲ့အညွတ်မှတ်နှစ်ခုကိုဆရာတို့အရင်ရွေးရမယ်. Okay เนาะအညွတ်မှတ်နှစ်ခုပေါ့အဲ့တော့ reference point နှစ်ခုကိုအရင်ရွေးချယ်ရမယ်. ပြီးမှအဲ့ဒီအမှတ်နှစ်ခုကြားက the interval between these points ဆိုတော့အဲ့ဒီအမှတ်နှစ်ခုကကြားပိုင်းလေးကိုတော့ set divided ထပ်ပြီးခွဲပေးရမယ်ဘယ်လိုခွဲမှာလဲ into a number of equal parts အစိတ်ပိုင်းညီညီလေးတွေစိုက်ရမယ် okay เนาะအဲ့တော့ thermometer ကို calibrate လုပ်ဖို့ဆိုရင် scale guide အမှတ်သားလေးတွေမှတ်ဖို့ဆိုရင်အရင်ဦးဆုံး reference point နှစ်ခုလိုတယ်ပြီးမှအဲ့ဒီအမှတ်နှစ်ခုကြားကိုအစိတ်ပိုင်းညီညီလေးတွေစိုက်ရမယ် okay အဲ့တော့ reference points နှစ်ခုလိုတယ်ဆိုလို့အရင်ကြီးလဲကြောက်မသွားနဲ့เนาะအဲ့တော့ reference point နှစ်ခုဆိုတာတကယ်တော့တခြားမဟုတ်ဘူးပုံမှန်လေရုဖီယာအောက်မှာရှိတယ်เนาะ under normal atmosphere ရဲ့ pressure မှာရှိတယ်နံပါတ်1ကရေစပြီးတော့ခဲတဲ့ရေခဲမှတ်ကလေးရယ်ဒုတိယမှတ်ကရေစပြီးစုတဲ့ရေစုမှတ်လေးရယ်ဒါပဲအဲ့ဒီရေခဲမှတ်နဲ့ရေစုမှတ်က reference point နှစ်ခုပဲဆိုတော့အဲ့ဒီအမှတ်နှစ်ခုရပြီဆိုရင်ဆရာတို့ thermometer မှာအဲ့အမှတ်နှစ်မှတ်ကိုချပြီးရင်ကြားမှာအစိတ်ပိုင်းညင်ညီလေးတွေစိုက်လိုက်ရုံပဲ okay ဥပမာပြမယ်เนาะဒါမှကြည့် thermometer တစ်ခုရှိတယ်အဲ့ဒီ thermometer မှာရေစခဲတဲ့မှတ်ကလေးကို water freeze ဖြစ်တဲ့ရေစခဲတဲ့မှတ်လေးကိုမှတ်မယ်ပြီးရင်ရေစစုတဲ့ရေစုမှတ်ကလေးကိုမှတ်လိုက်မယ်ပြီးရင်အဲ့ကြားလေးကိုအစိတ်ပိုင်းညင်ညီလေးတွေစိုက်လိုက်မယ်ဒါပဲ okay ဒါလို့ဆိုရင်တအားသမီးတို့က thermometer တစ်ခုကို calibrate လုပ်ဖို့ပေါ့เนาะ scale guide အမှတ်သားလေးတွေမှတ်ဖို့ဆိုရင်အဓိကရေခဲမှတ်သိရမယ်ရေစုမှတ်သိရမယ်ပြီးရင်အဲ့ဒီကြားမှာအစိတ်ပိုင်းညင်ညီလေးတွေညင်ညီလေးတွေစိုက်ပေးရမယ်ဟုတ်ပြီเนาะဒါဆိုရင်ဆရာတို့ကအရင်ဆုံး celsius scale ဒါမှမဟုတ် centigrade scale အတွက်အရင်ကြည့်အောင်အဲ့တော့ဒီ Celsius scale centigrade scale မှာဆိုရင်သူကရေစခဲတဲ့ရေခဲမှတ်ကလေးကဘယ်လောက်မှရှိလဲဆို0 degree Celsius မှာရှိတယ်။ရေစစုတဲ့မှတ်ကတော့100 degree Celsius မှာရှိတယ်။ဟုတ်ပြီ။ဒါဆိုဆရာတို့ကရေစုမှတ်လည်းရပြီ။ရေခဲမှတ်လည်းရပြီဆိုရင်အဲ့ဒီအမှတ်နှစ်မှတ်ကြားအစိတ်ပိုင်းညီညီလေးတွေပြန်ခွဲရမယ်။ဒီမှာတော့အစိတ်ပိုင်းဘယ်လောက်စိတ်ရမလဲဆိုရင် 100 equal part အစိတ်ပိုင်းပေါင်း100ပေါ့နော်။စိတ်ပိုင်းပေါင်း100။ရေခဲမှတ် 0 နဲ့ရေစုမှတ် 100 degree Celsius ကြားလေးတွေကိုအစိတ်ညီညီလေးတွေ100စိတ်ရမယ်။Okay. Okay, အဲ့တော့ပို့ပြီးနားလည်သွားအောင်ဒီပုံလေးကိုကြည့်လိုက်။ဆိုတော့ဒါ Celsius scale ကိုသုံးထားတဲ့ thermometer ပေါ့။အဲ့တော့အောက်မှာပါလေးရှိလေဆိုတော့ကြည့်။အောက်မှာ water freeze ဖြစ်တဲ့ရေခဲမှတ်စဖြစ်တဲ့ရေစခဲတဲ့အမှတ်ကလေးပေါ့နော်။ရေခဲမှတ်ကလေး 0 degree Celsius. ဟိုးအပေါ်မှာကြာတော့ရေစစုတဲ့အမှတ်နော်။ water point စဖြစ်တဲ့အမှတ်100 degree Celsius. ဒါဆိုရင် reference point နှစ်ခုရေခဲတဲ့အမှတ် 0 degree Celsius ရဲ့ရေစုတဲ့အမှတ် 100 degree Celsius ရဲ့နှစ်ခုကိုယူလိုက်တယ်ပြီးရင်အဲ့ဒီကြားကိုအစိတ်ပိုင်းညင်ညီလေးတွေစိုက်တယ်ဘယ်လောက်စိုက်တယ်လဲဆိုရင်စိတ်ပိုင်း100စိုက်လိုက်တယ်တွေ့လား okay เนาะဒါက celsius scale ကိုအသုံးပြုထားတဲ့ thermometer မှာ
calibrated ဘယ်လိုလုပ်တလဲ scale ကြိုက်တဲ့အမှတ်သားလေးတွေဘယ်လိုမှတ်တလဲဆိုတာကိုဆရာပြောပြတာ okay เนาะဒါဆိုနားလည်လောက်ပြီဒီတော့ celsius scale သုံးမယ်ဆိုရင်တော့ဒါဆရာတို့ကရေခဲအမှတ်က0 degree celsius ဖြစ်တယ်အဲရေစဆူတဲ့အမှတ်ပေါ့เนาะရေစူတဲ့အမှတ်ကကြတော့100 degree celsius ဖြစ်တယ်ပြီးရင်အဲ့ဒီဂျာကိုစိတ်ပိုင်းညင်ညီလေးတွေစိတ်ပိုင်းပေါင်း100စိတ်လိုက်ရုံပဲဟုတ်ပြီ fahrenheit scale မှာကြတော့ရေစခဲတဲ့အမှတ်เนาะ ice point လို့လည်းခေါ်တယ် freezing point လို့လည်းခေါ်တယ်ကြိုက်တယ်လို့ခေါ်เนาะအဓိကရေစခဲတဲ့အမှတ်ရေခဲမှတ်ပေါ့ရေခဲမှတ်က32 degree fahrenheit ဖြစ်တယ်ရေစုတဲ့အမှတ်ကြတော့212 degree fahrenheit ဖြစ်တယ် okay เนาะဒါက celsius scale နဲ့ fahrenheit scale ဟုတ်ပြီ kelvin scale မှာကြတော့ရေစခဲတဲ့အမှတ်เนาะရေစခဲတဲ့အမှတ်ရေခဲမှတ်ကလေးက273 kelvin ဖြစ်တယ်ရေစုတဲ့အမှတ်ကြတော့373 kelvin ဖြစ်တယ်okay เนาะဒါဆိုရင်ဆရာတို့ကဒီ reference point နှစ်ခုဖြစ်တဲ့ရေစုမှတ်ရဲ့ရေခဲမှတ်ရဲ့နှစ်ခုရပြီဆိုရင်သာမိုမီတာမှာအဲ့ဒီအမှတ်နံပါတ်ကိုအရင်မှတ်ပြီးရင်ဂျာအစိပ်ပိုင်းလေးတွေကိုညင်းညီလေးတွေစိတ်ပြီးလိုက်ရင်ဆရာတို့ကသာမိုမီတာမှာ scale ကြိုက်တဲ့အမှတ်သားလေးတွေမှတ်ပြီးတာဖြစ်သွားပြီဟုတ်ပြီအဲ့တော့ပို့ပြီးနားလည်သွားအောင်ဒီပုံလေးကိုကြည့်လိုက်ရင်ကလေးတို့ပို့ပြီးနားလည်သွားလိမ့်မယ်အဲ့တော့သာမိုမီတာတစ်ခုလုပ်ဖို့ဆိုတာ reference point နှစ်ခုလိုတယ်ရေခဲမှတ်ရဲ့ရေစုမှတ်ရဲ့အဲ့တော့ဒါပေမဲ့ celsius scale kelvin scale fahrenheit scale ပေါ်မူတည်ပြီးတော့ရေခဲမှတ်တရားလည်းမတူဘူးရေစုမှတ်တရားလည်းမတူဘူးဒါကိုဒီပုံမှာပို့ပြီးမြင်သာသေးတယ်ကြည့်အောင်เนาะအဲ့တော့ဆရာတို့က kelvin scale မှာဆိုရင်တော့ရေစခဲတဲ့အမှတ်က273 kelvin okay เนาะ273 kelvin celsius scale မှာဆိုရင်တော့ရေခဲမှတ်က0 degree celsius okay 0 degree celsius fahrenheit scale မှာဆိုရင်တော့ရေခဲတဲ့အမှတ်က32 degree fahrenheit ဟုတ်ပြီနောက်ပြီးတော့ရေစုတဲ့အမှတ်ရေစုမှတ်ပေါ့နော်ရေစုမှတ်ကကြတော့ kelvin scale မှာဆိုရင် 373 kelvin okay now celsius scale မှာဆိုရင်တော့ 100 degree celsius ဟုတ်ပြီ fahrenheit scale ရောက်သွားလို့ရှိရင်တော့ရေစုတဲ့အမှတ်က212 degree fahrenheit 212 degree fahrenheit ဟုတ်ပြီเนาะဆိုရင်ဒါက kelvin scale celsius scale နဲ့ fahrenheit scale တွေမှာရှိတဲ့ရေခဲမှတ်တွေနဲ့ရေစုမှတ်တွေကိုဆရာမြင်တောင်လို့ပြပေးတာလား okay เนาะဟုတ်ပြီဒီလိုဆိုရင်ဆရာတို့ကဒီ celsius scale ရဲ့ fahrenheit scale ရဲ့ kelvin scale ရဲ့ဆိုတဲ့ scale 3ခုကြားမှာရှိတဲ့ဆက်သွယ်ချက်လေးစီကိုဆရာတို့တွားရအောင်အဲ့တော့ scale 3ခုဘယ်လိုဆက်ဆက်နေတယ်လဲပေါ့နော်အဲ့တော့အရင်ဦးဆုံး celsius scale နဲ့ fahrenheit scale ကြားဆက်တွေ့ချက်ကိုအရင်တွားကြည့်အောင်အဲ့တော့ဒီမှာဗာပြောထားလဲဆိုတော့ celsius temperature tc နဲ့ fahrenheit temperature tf တို့ရဲ့ကြားဆက်တွေ့ချက်ကိုပြောထားတယ်အဲ့တော့ဗာလေးဖြစ်မလဲဆိုတော့ဆရာဒီမှာအဝါလေးနဲ့ရိုက်ဝိုက်ပြထားတယ်ကြည့်အောင်အဲ့တော့ဆက်တွေ့ချက်က tc equal to 5 over 9 tf minus 32ဒါမှမဟုတ်ရင် tf equal to 1.8 tc plus 32အဲ့မှာ tc ဆိုတော့ celsius temperature ပေါ့နော် tf ကတော့ fahrenheit temperatureokay เนาะဆိုရင်ဒါဆက်တွေ့ချက်ပဲအဲ့တော့ဒီဆက်တွေ့ချက်လေးရအောင်ဥပမာအနေနဲ့ဆရာတို့ကတခုသွားကြည့်အောင်အကယ်၍ပုံမှန်လူတစ်ယောက်ရဲ့ခန္ဓာကိုယ်အပူချိန်က 98.6 degree fahrenheit ဖြစ်ခဲ့မယ်ဆိုရင်ဆရာတို့ကအဲ့ဒီ 98.6 degree fahrenheit ကို celsius scale ဖြစ်ဘယ်လိုပြောင်းကြမလဲပေါ့เนาะ celsius scale မှာတော့ပြမယ်ဆိုရင်ဘယ်လောက်ဖြစ်သွားမလဲပေါ့အဲ့ဒါကိုဥပမာလေးအနေနဲ့ဆရာတို့တွေ့ကြည့်ကြရအောင်ဟုတ်ပြီအဲ့တော့ normal body temperatureကဘယ်လောက်ပေးထားလဲဆိုတော့ 98.6 degree fahrenheit ပေးထားတယ်။တနည်းပြောရင်ဒါ fahrenheit temperature ကိုပေးထားတာပေါ့နော် tf ကိုပေးထားတယ်။အဲ့ဒါကိုဆရာတို့က celsius scale နဲ့ပြရမယ်ပေါ့။အဲ့တော့ဒါဆိုရင် fahrenheit scale နဲ့ celsius scale ကြားကဆက်တွေ့ချက်တော့လို့ပြီလေ။ဆိုတော့ဆက်တွေ့ချက်ကဘာလဲဆိုရင်ဆရာခုနလေးကလည်းပြောပြခဲ့ပြီ။ဒါလေးပေါ့နော်။အဲ့ဒီနှစ်ခုမှမှဆရာတို့ကအခုက celsius scale လိုချင်တာဖြစ်တဲ့အတွက်ဘယ်အောင်သုံးမလဲဆိုရင် tc equal to 5 over 9 tf minus 32ကိုသုံးလိုက်မယ်။အဲ့နေရာမှာ TF နေရာမှာဆရာတို့ကပေးထားတဲ့ 98.6 degree fahrenheit ကိုအစားတွင်းလိုက်မယ်။အစားတွင်းပြီးရှင်းလိုက်လို့ရှိရင်ဆရာတို့အဖြေဘယ်လောက်ရလာမလဲဆိုရင် 37.0 degree celsius ရလာမယ်။ဆိုတော့အဓိပ္ပာယ်ကပါလဲဆိုရင်လူတစ်ယောက်ရဲ့ဒီ normal body temperature ကိုတွက်ကြည့်တဲ့အခါမှာ fahrenheit နဲ့ပြောမယ်ဆိုရင်တော့ 98.6 degree fahrenheit ရလိမ့်မယ်။အေးဒါပေမဲ့ celsius scale နဲ့တော့ပြမယ်ဆိုရင်တော့ 37.0 degree celsius ဖြစ်တယ်ပေါ့။ဒီနှစ်ခုကညီတယ်ဆိုတဲ့အဓိပ္ပာယ်အဲ့တော့ 98.6 degree fahrenheit နဲ့ 37.0 degree celsius ကညီနေတယ်ဆိုတဲ့တဘောပေါ့နော်ဟုတ်ပြီဒါဆိုဒါတော့သူတို့က celsius scale နဲ့ fahrenheit scale ကြားကဆက်တွေ့ချက်ဘယ်လိုရှိတယ်လဲဆိုတာကိုနားလည်သွားပြီထပ်ပြီးတော့ဆရာတို့က kelvin scale နဲ့ celsius scale ကြားကဆက်တွေ့ချက်ကိုတွားမယ်
Celsius gauge temperature နဲ့ the Kelvin scale temperature တို့ရဲ့ကြားဆက်တွေ့ချက်ကတော့နည်းနည်းလေးယိုးရှင်းတယ်။ဘာဖြစ်လို့လဲဆိုတော့သူကဒီမှာ Celsius temperature ကို 273 ပေါင်းဝက်ယုံ နဲ့ Kelvin temperature ရပြီ။ဟုတ်ပြီနော်။ထပ်ပြောပြမယ်နော် Celsius temperature TC ကိုသူက 273 နဲ့ ပေါင်းဝက်ယုံ နဲ့ Kelvin temperature TK ရပြီပေါ့နော်။အကယ်၍ဒါဆရာတို့က Celsius temperature TC ကိုရချင်ခဲ့တယ်ဆိုရင်တော့ဒီ 273 ကိုဟိုဘက်တော့နှုတ်လိုက်ရင်ရပြီလေ။ဒါပဲနော်ဆက်တွေ့ချက်ကလေးကဒါပဲယိုးယိုးလေးပဲ Celsius ကို 273 နဲ့ ပေါင်းလိုက်ရင် Kelvin ရပြီဒါပဲအဲ့လိုဆိုတော့ဒီဆက်တွေ့ချက်လေးကိုပို့ပြီးတော့မှတ်မိသွားအောင်ဆရာတို့ကဒီတာလုတ်သမီးတို့ရဲ့ပြဋ္ဌာန်းစာအုပ်က Examiner 60 မှာပါတဲ့ Examiner 1 လေးကိုတွားပြီးတွေ့ကြည့်အောင်နော်အဲ့တော့ Examiner 1 ကဘာပြောထားလဲဆိုတော့ The room temperature is found to be 27 degree Celsius What is the temperature in Kelvin အဲ့တော့ဒီအခန်းအပူချိန်ကတဲ့ 27 degree celsius အဖြစ်တွေ့နေရတယ်ပေါ့နော်ဒါကိုသူကဘာနဲ့ပြခိုင်းတာလဲဆိုတော့ the temperature in kelvin kelvin နဲ့ပြခိုင်းတာအဲ့တော့ပေးတဲ့ချက်ကိုတစ်ချက်ကြည့်ရင်ပေးတဲ့ချက်ကဘာပေးထားလဲ 27 degree celsius လို့ပေးထားတယ်ဒါတော့ဒါဘာ temperature လဲ celsius လား fahrenheit လား kelvin လားဆိုတော့ okay celsius temperature ဆိုတော့ tc ဖြစ်မှာပေါ့နော်ဒါကြောင့် tc equal to 27 degree celsius okay ဘာရှာခိုင်းတာလဲဆိုရင် kelvin temperature tk ကိုရှာခိုင်းတယ်အဲ့တော့ဆက်တွေ့ချက်ကရိုးရိုးလေးပဲ Kelvin temperature ကိုရကျင် Celsius temperature ကို 273 နဲ့ပေါင်းပြီးအစာတွင်လိုက်အောင်မယ်အဲ့တော့ 29 နဲ့ 203 နဲ့ပေါင်းလိုက်တော့ 300 Kelvin ရတယ်ပေါ့နော်ဟုတ်ပြီနော်အဲ့တော့ 27 degree Celsius နဲ့ 273 နဲ့ပေါင်းလိုက်တော့ 300 Kelvin ရတယ်ဒါပဲ okay နော်ဟုတ်ပြီဒါကိုပို့ပြီးတော့မှတ်မိသွားအောင်ဆရာတို့ example 2 ထပ်သွားကြည့်မယ်နော် example 2 က the lowest air temperature record in the world is 184 Kelvin The lowest air temperature အနည်းဆုံးလေယာဉ်ပူချိန်နဲ့နော် record ဆိုတာမှတ်တမ်းတင်ထားတာဘယ်မှာလဲဆိုတော့ in the world ကမ္ဘာမှာနော်အဲ့တော့ကမ္ဘာမှာမှတ်တမ်းတင်ထားတဲ့လေယာဉ်အနည်းဆုံးအပူချိန်ကဘယ်လောက်လဲဆိုရင် 184 Kelvin နဲ့နော်အဲ့တော့ပေးရချက်လေးကြည့်နော်ဘာစကေးနဲ့ပေးထားလဲကြည့်နော် 184 Kelvin နဲ့အော်အဲ့ဒီအပူချိန်ကိုတဲ့ west measure ဆိုတာတိုင်းထားတယ်ဘယ်မှာတိုင်းထားတာလဲဆိုရင် in Antarctica in 1983 1983 ခုနှစ် Antarctica မှာတိုင်းထားတယ် ဟုတ်ပြီနော်ဆိုတော့ဗာမေးလဲဆိုတော့မေကုံက what is the temperature in degree celsius degree celsius နဲ့ပြခိုင်းတာပေါ့နော်အဲ့တော့ပေးတဲ့ချက်က 184 kelvin ဆိုတော့ဒါ kelvin temperature ကိုပေးထားလာနော်အဲ့တော့ tk ပေါ့ရှားမှာ celsius ဆိုတော့ tc ကိုရှားရမယ်အဲ့တော့ formula ကပုံနေနည်းကဘာလဲဆိုရင်ဒီ kelvin ပူချိန်ကိုလိုချင် celsius အပူချိန်နဲ့ 203 273 နဲ့ပေါင်းပေးရတယ်အခုဆရာတို့လိုချင်တာ tc ဆိုတော့ဒီ 273 ကိုဟိုဘက်တော့နှုတ်လိုက်အောင်မယ်လေ ပြန်အစာတွင်းမယ် okay เนาะ tk နေရာမှာ 184 အစာတွင်းလိုက်လို့ရှင်ဆရာတို့နှုတ်လိုက်တဲ့အခါမှာအဖြေက -89 degree celsius ဆိုပြီးရလာမယ် okay เนาะဒါပဲဆိုရင်နားလည်မလားမသိဘူးเนาะအဲ့တော့ record လောက်ထားတဲ့အနည်းဆုံးလေရဲ့အပူချိန်က kelvin temperature နဲ့ပြောမယ်ဆိုရင်တော့ 184 kelvin ပေါ့เนาะဒါပေမဲ့ဆရာတို့အဲ့ဒါကို celsius နဲ့ပြတဲ့အခါကျတော့ -89 degree celsius ရှိတယ်เนาะအဲ့တော့ formula လေးပဲအဓိကအ kelvin temperature ရောရကျင်လို့ရှင် celsius temperature နဲ့ 273 နဲ့ပေါင်းရတယ်အခုကဆရာတို့က celsius temperature ရကျင်လာဆိုတော့ 273 ကိုတွက်နှုတ်မှဖြစ်မှာပေါ့ kelvin နဲ့ကနှုတ်မှဖြစ်မှာပေါ့နော် okay ဒါဆိုရင်တော့တအားတို့တမီးတို့က example 1 ရော example 2 ရောနားလည်သွားပြီဟုတ်ပြီနော် example 1 နဲ့ example 2 တို့ပြီးသွားပြီဆိုတော့အဲ့ဒီစာမျက်နှာ 60 မှာပဲပါတဲ့ review insight လေးကိုတအားတို့တမီးတို့နဲ့ဆရာနဲ့အတူတူတွေ့ကြည့်ကြရအောင် What temperature on the Celsius gauge corresponding to 104 degree Fahrenheit? What temperature on the Celsius gauge? Celsius gauge နဲ့တော့ပြမယ်ဆိုရင်အပူချိန်ဘယ်လောက်ဖြစ်မလဲတဲ့เนาะဘယ်သူပြရမှာလဲဆိုရင် corresponding to 104 degree Fahrenheit အဲ့တော့ဒီ 104 degree Fahrenheit ကိုတဲ့ Celsius gauge နဲ့တော့ပြမယ်ဆိုရင်အပူချိန်ဘယ်လောက်ရမလဲပေါ့เนาะဟုတ်ပြီအဲ့ဒီအပူချိန်က body temperature of the person လူတယောက်ရဲ့အပူချိန်ပဲဒါပေမဲ့ဘယ်လိုအပူချိန်လဲဘယ်လိုလူတယောက်ရဲ့အပူချိန်လဲဆိုရင် is gravely ill အပြင်းထန်ဖျားနေတာ အဲ့တော့ပြင်းပြင်းထန်ထန်ဖျားနေတဲ့လူတယောက်ရဲ့အပူချိန်ပေါ့နော်ဒါ 104 degree Fahrenheit ကအဲ့ဒါကိုဆရာတို့ Celsius နဲ့ပြရမယ်ဆိုတော့ပေးတဲ့ချက်က Fahrenheit temperature ပေးထားတယ် 104 degree Fahrenheit ရှားမှာ Celsius temperature TC ကိုရှားရမယ် formula လေးသိရင်ရပြီ formula က TC equal to 5 over 9 TF minus 32 အဲ့ဒီနေရာမှာ TF နေရာမှာပေးထားတဲ့ 104 degree Fahrenheit ကိုအစာတွင်းပြီးတော့ရှင်းလိုက်မယ်ဆိုရင်ဆရာတို့ကအဖြေက 40 degree Celsius ဆိုပြီးတော့ရလာမယ် ဒါပဲဟုတ်ပြီနော်သစင်တောက်တမီတို့က example 1 example 2 review exercise 3 ပုံကိုနားလည်သွားကြပြီဆိုရင်
တော်တော်သမီးတို့ရဲ့ပြဋ္ဌာန်းစာအုပ်ကစာမျက်နှာ64လေးမှာပါတယ်အင်ဆာဆိုင်ထဲကနံပါတ်5ရဲ့နံပါတ်9ရဲ့ကိုစူးစမ်းပြီးတော့ဆရာတွေ့ထားကြည့်စေခြင်းတယ်เนาะနောက်တစ်ချိန်ကြာမှာဆရာတို့ဖြေတိုက်ကြမယ်ဟုတ်ပြီเนาะတော်တော်သမီးတို့စူးစမ်းပြီးတွေ့ထားကြပါတော့เนาะဟုတ်ပြီအဲ့တော့ဒီနေ့တော့ဆရာကဆရာရဲ့သင်ခန်းစာကိုဒီနေ့မှာပဲရပ်ပါမယ်အားလုံးမင်္ဂလာပါ